Number 9 လေ Number 9 လေးကကြတော့ given နဲ့ given ကဘာလို့ထားလဲပေးထားတယ် AE equal to EB တဲ့ပုံမှာလဲ tick လေးပေးထားနော် AE နဲ့ EB နဲ့ညီတယ် AE နဲ့ EB နဲ့ညီတယ်တခါ BD by DC ပုံမှာကြည့်မယ် BD by DC เนาะဒါပြီးချက်ဒါဆိုဒီဘက်ကိုတုံးရမှာတစ်ချက်လောက်เนาะအဲ့တော့ပြီးတဲ့ပုံမှာပြိုင်မြင်ပါလားမပါဘူးเนาะအဲ့တော့အခုဒီချက်ကဒီပြိုင်မြင်ကိုတုံးရမှာဆိုတော့အခုထည့်ပါမယ်เนาะအခုထည့်မယ်မြင်ပြိုင်လိုတဲ့အတွက် AD နဲ့အပြိုင်မြင်တစ်ချောင်းဆွဲလိုက်မယ်နော် AD နဲ့အပြိုင် EF အဲ့ဒါကိုကဆွဲလိုက်တာနော် draw AD parallel EF ဒါပြိုင်မြင်တစ်ချောင်းဆွဲလိုက်ပြီဆွဲလိုက်ရင်အခုတချို့တို့ဒီမြင်နဲ့ဒီမြင်လေးနဲ့ပြိုင်သွားပြီเนาะဒါဆိုရင်အဲ့ဒီမှာမြင်းပြိုင်နှစ်ချောင်းရှိသွားတဲ့ triangle ဆိုတော့အပေါ် triangle လေးကိုကြည့်ပေးပါဒီ triangle เนาะမြင်လားเนาะအဲ့ဒီ triangle မှာဒီချလိုမြင်းပြိုင်နှစ်ချောင်းရှိတယ်ဆိုတော့ထိပ်တောင်းက B เนาะထိပ်တောင်းက B ဆိုတော့ဒီလိုလေးဒါက b ဒီမြင်းနှစ်ချောင်းကပြိုင်တယ်ဒါက e ဒါက f ဒါ a d เนาะအဲ့လိုမြင်ရမှာเนาะဒါဆိုရင်ဒီချက်တို့ဒီမြင်းနှစ်ချောင်းပြိုင်နေဆိုမြင်းပြိုင်ရဲ့ b တစ်ဖက်တစ်ချက်အနားယူမှာမလားဒါဆိုရင်ဒီချက်ကတဝက်အချိုးယူပါမယ်เนาะတဝက်အချိုးဆိုတော့ bf by fd equal to be by ea bf by fd equal to be by ea เนาะအဲ့တော့ပေးချက်မှာ be နဲ့ ea ea က ae နဲ့မတူလားတူတူပဲเนาะနားလဲလားဒါဆို be နဲ့ ea နဲ့ညီတယ်ဆိုတော့ဘယ်လောက်ရသွားလဲ1ဘာကြောင့်လဲ ae equal to d eb နော် BEEB အတူတူပဲနော်နားလည်ရလားနာမည်ကိုဟိုဘက်ဒီဘက်ခေါ်ထားတာဖြစ်တယ်အဲ့တော့တည်ခြင်းဒီမှာမလုပ်လိုက်ဟိုဘက်ဒီဘက်ရွှေ့ရေးလိုက်လို့ရပါတယ်ဘယ်လိုရေးမှာလဲ BE က EB နဲ့အတူတူပါပဲနော် EB by AE နော်အဲ့ဒီနှစ်ခုကညီတယ်ဆိုတော့အပေါ်အောက်ပါဖြစ်သွားလဲကြည်သွားတယ်ကြည်သွားတော့ဘယ်လောက်ရလဲ1ဘိုင်းချီနဲ့ဘိုင်းဝင်နဲ့တူနေတာဖြစ်တဲ့အတွက်1ရတယ်နော်နားလည်ပြီလားကဲအဲ့ဒါဆိုရင်ဒီချက်ကဒီဘက်ကဘာရှိတာလဲ bf by ft နော်အဲ့ဒါဆိုရင်ဟိုဘက်ကိုကြက်ချီခတ်မြောက်လိုက်မြောက်လိုက်တော့ bf equal to fd နဲ့1နဲ့မြောက်တော့ ft ရပြီနော်ကဲဟုတ်ပြီဒါဆိုရင်ပေးချက်ကိုမေးတာကိုကြည့်ရအောင်ဟုတ်ပြီချက်နောက်တစ်ချက်သုံးမယ်နော် BD by DC ဒါဆိုဒီမှာဒီချက် BD သိဖို့လိုတယ်ဒီမှာပုံမှန်ကြည့် BD အခုရတာ BF နဲ့ FD နဲ့ညီသွားပြီ BF နဲ့ FD နဲ့ညီသွားပြီညီသွားပြီဆိုတော့ BD ဆိုတာဟာဘာနဲ့ဘာပေါင်းထားလဲ BF နဲ့ FD ပေါင်းတာနဲ့တူတယ်နော် BF နဲ့FD နဲ့ပေါင်းရင်ဘာရတာလဲ BD ရတာเนาะအဲဆိုတော့ BF နဲ့ FD ကမတူဘူးလားတူတယ်เนาะဒါကြောင့်မလို့ဒီချက် BF နေရာမှာ FD ထည့်လိုက်မယ်သဘောပေါက်ရလား BF နေရာမှာ FD ထည့်မယ် FD FD နဲ့ FD ပေါင်းလိုက်တော့ 2FD ပေါ့ဒါဆိုဒုတိယပေးချက်သုံးတော့မယ်เนาะ BD by DC equal to D 2 by 3ဒါဆိုရင်ဒီချက်ဒီက BD နေရာလေး BD နေရာလေးမှာဘာလာထည့်မလဲ 2FD လေးထည့်မယ်เนาะအဲဆိုတော့ဘယ်လိုဖြစ်သွားမလဲ 2FD by DC equal to the 2 by 3ညာလားဆိုတော့ဒီဘက်2နဲ့ဒီက2နဲ့ကြည်သွားမယ်ဆိုတော့ FD by DC equal to the 1 by 3ရမယ်เนาะညာလားequal to 1 by 3
ရလားအဲ့တော့ဒီမှာတစ်ချက်ရပြီဒီတစ်ချက်ရတော့ဒီချက်ခဏထားမယ်ထားပြီးလို့ရှိရင်ဒီချက်ဘာလုပ်မှာလဲဆိုတော့နှစ်ဖက်စလုံးကိုဒီဘက်သူမေးတာကိုကြည့်ရတော့မှာလေမေးတာကြည့်မယ်နော်ဒါလေးပြန်ဖြတ်ပါမယ်အဲ့တော့တချို့ပေးတာဒီကမေးတာကိုကြည့်မယ် CH by CE တဲ့ပုံမှန်ကြည့် CH by CE ဒါဆိုပေ triangle လေဒါဒီအပေါ်တတိကံအခုတချက်အစိမ်းနဲ့ချေထားတဲ့ triangle လေးမြင်လားအဲ့တော့အဲ့ဒီအစိမ်းနဲ့ချေထားတဲ့ triangle လေးမှာဘာနဲ့ဘာနဲ့ပြိုင်လဲ HD နဲ့ EF နဲ့ပြိုင်တယ်နော် HD parallel E F ဒါဆိုရင်အဲ့ဒီမှာပြိုင်မြဲတဲ့အကြောင်းမှာ तू ကဒီ CH by CE เนาะအညီနဲ့တစ်ချက်ဆွဲလိုက်တယ်เนาะ CH by CE ဆိုဒီဘက်ကဘာဖြစ်ရမလဲ CH ဆိုတော့ CD ပေါ့เนาะ CH ဆိုတော့ CD by CE ဆိုတော့ဒီဘက်ကဘာဖြစ်ရမလဲ CF နားလည်လားပါအချိုးလဲတဝက်အပြည့်အချိုးเนาะတဝက်အပြည့်အချိုးဒါဆိုရင်ဒီချေအဲ့ဒီမှာအဲ့ဒါလေးရွာပြီဆိုတော့ဒီ CD by CF တိဖို့လိုတယ်เนาะ CD by CF ဒါဆိုရင် CD by CF ဆိုဒီမှာဒီချေတို့ဒီ DC by FD မရှိဘူးလားဒီအပေါ်ကနေပြင်ယူဆိုတော့ဒီချေတို့ဒီမှာ component တို့ကိုပြန်သုံးမယ် component တို့ဆိုပါလဲပိုင်းခြေကိန်းကိုပိုင်းဝေးမှာပေါင်းတာเนาะပိုင်းခြေကိုအပေါ်မှာပေါင်းပိုင်းခြေကိန်းကိုအပေါ်မှာပေါင်းဒါဆိုရင် FD ကိုပိုင်းခြေလာပေါင်းဆိုတော့ DC by DC เนาะ equal to 1ကိုပိုင်းခြေလာပေါင်းဆိုတော့3 by 3နားလည်လားအဲ့ဆိုဒီချက်ကပုံမှာကြည့်ပြီး FD plus DC ဆိုတော့ဘာရလဲပုံမှာเนาะ FD plus DC FD plus DC ဒါဆိုဘာရတော့ FC เนาะဆိုတော့ FC by DC equal to 1 plus 3 ya 4 4 by 3เนาะဒါဆိုဒီချက်နှစ်ဖက်စလုံးကိုဘာလုပ်မလဲပြောင်းပြန်လှန်မယ်ပြောင်းပြန်လှန်မယ်ဒီက CD ကို DC ကို CD လို့ခေါ်မယ်เนาะ CD DC အတူတူပဲเนาะဒါကိုဘက်ဒီဘက်ဘာလုပ်မလဲရွှေ့ရေးမယ် CD by CF equal to 3 by 4ဘာလုပ်လိုက်တာလဲနှစ်ဖက်စလုံးကိုပြောင်းပြန်လှန်လိုက်တယ်ရလားဒါဆိုရင်အခုဒီချက်ဒီမှာလိုချင်တဲ့ CD by CF နေရာမှာဘာလာထည့်လို့ရပြီလဲ3 by 4လာထည့်လို့ရပြီဒါကြောင့်မလို့ဒီချက်ရဲ့နောက်ဆုံးအဖြေလေးဘာရသွားပြီလဲ equal to 3 by 4ရရလားအဲ့တော့ကိုလိုချင်တဲ့ 5CH by CE အဖြေဒီ3 by 4လို့ရပါပြီဖြစ်တယ်နောက်လည်းလားဟုတ်ပြီเนาะအဲ့ဆိုတော့ဒီချဲသင်ခန်းစာဗီဒီယိုတွေကိုသဘောကျနှစ်သက်တယ်ဆို like share comments လေးပေးခဲ့ပေးပါအများတွေ့အောင်လည်း share ပေးခဲ့ပါเนาะကိုယ့်အတွက်အဆင်ပြေတယ်ဆိုရင်ကိုယ့်ရဲ့သင်ငယ်ချင်းလေးတွေတွေ့နိုင်အောင်လည်းဒီချဲ channel လေးကို share ပေးပါပျော်ပြပေးပါအားလုံးမင်္ဂလာပါနောက်တင်မဲ့သင်ခန်းစာလေးတွေကိုဆက်ကြည့်ပေးเนาะ